ိသက်များလုံးမင်္ဂလာပါရှင်။အခုတင်ဆက်ပြီးတော့မယ့်သတင်းအကြောင်းအရာကတော့မစားသေးခင်ရွှေပိုင်းရတင်းကလက်ထခွင့်တောင်းခဲ့တဲ့ချစ်သူရဲ့ဓာတ်ပုံကိုပြိသက်တွေမြင်ရအောင်ချပြလာခဲ့တဲ့အစိုးရနီနီခင်စောရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။အသေးခွဲသချင်းတွေနဲ့ပြိသက်တွေရင်ထဲကိုရောက်ရှိလာခဲ့တဲ့အစိုးရနီနီခင်စောဟာမယ်လိုဒီဝါသချင်းဆိုပြိုင်ပွဲရဲ့ပြိုင်ပွဲဝင်တယောက်ဆိုလည်းမမှားပါဘူး။အနုပညာလုပ်တွေစတင်လုပ်ကိုင်းဖို့အတွက် Melody War ပြိုင်ပွဲမှာပါဝင်ရှင်မြိုင်ခဲ့ပြီးအောင်မြင်မှုများစွာရရှိခဲ့သူလည်းဖြစ်ပါတယ်။လက်ရှိမှာတော့ဆူရိုနီနီခင်ဆိုဟာအနုပညာလုပ်တွေကိုအေးအေးဆေးဆေးလုပ်ကိုင်းနေခဲ့တာဖြစ်ပြီးအခုလက်ရှိမှာတော့နိုင်ငံရေးအခြေအနေတွေမတည်ငြိမ်သေးတာကြောင့်ပြိသက်တွေရှိကနေကာလာတန်ကြားပြောက်ွယ်နေခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့မှာတော့နီနီခင်ဆိုကသူမရဲ့ချစ်သူထံမှလက်ထပ်ခွင့်တောင်းခြင်းကိုခံလိုက်ရတာဖြစ်ပါတယ်။အဆိုပါဆောင်ရံနဲ့ပတ်သက်ပြီးအဆိုတော်နီနီခေစောကပန်းကလေးတပွင့်ဟာတံမိုးထားယူရစွာနဲ့ပြိုးထောင်တတ်တဲ့ဥယင်မူလက်ထဲမှာလှပစွာဖူးပွင့်နေတော့မှာပါ I said yes ဆိုပြီးသူမလက်ရှိအသုံးပြုနေတဲ့လူမှုကွန်ရက်စာမျက်နှာထက်ကနေချစ်သူရဲ့မျက်နှာလေးကိုဖုံးကွယ်ထားတဲ့ဓာတ်ပုံလေးနဲ့ပေါ်ပြလာခဲ့တာဖြစ်ပါတယ်လက်ထပ်ခွင့်တောင်းခံလိုက်ရပြီးဖြစ်ပေမဲ့သူမရဲ့ချစ်သူဘယ်သူပဲဝါဆိုတာကိုတော့ပေါ်ပြခြင်းမရှိခဲ့တဲ့နီနီခေစောဟာဒီနေ့မှာဆိုရင်တော့ချစ်ရတဲ့ချစ်သူလေးကိုပြိသက်တွေရှိမှအလင်းပြလိုက်ပြီးပဲဖြစ်ပါတယ်။နီနီခင်ဆောင်ရဲ့ချစ်သူဟာနုပညာသမားတယောက်မဟုတ်တာကြောင့်ပြိသက်တွေကတော့ဘလို့အတိုင်းဝိုင်းကဖြစ်မလဲဆိုတာကိုစိတ်ဝင်တစားရှိနေကြတာလည်းဖြစ်ပါတယ်။အခုတစ်ခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အခုဖြစ်သူဟင်းဝီရန်နဲ့အတူတခါမိုက်ဆိုတဲ့ဇလန်တွဲမှာပထမဆုံးပါဝင်သရုပ်ဆောင်ထားတာမို့အားပေးစားဖို့အတွက်တောင်းဆိုလိုက်တဲ့ဟင်းဝီရန်ရဲ့ညီမလေးသရုပ်ဆောင်ရွှေစင်ဝင်းကိုရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်သရုပ်ဆောင်ရွှေစင်ဝင်းကိုကတော့သရုပ်ဆောင်ဟင်းဝီရန်ရဲ့ညီမအငယ်ဆုံးလေးဖြစ်ပြီးမောင်နှမ၄ယောက်ရှိတယ်လို့လည်းသိရပါတယ်။သရုပ်ဆောင်ဟင်းဝီရန်ကတော့အနုပညာလောကမှာထိတ်တဲမင်းသားတစ်လက်အဖြစ်အောင်မြင်ဆုံးရည်တည်နိုင်ခဲ့တဲ့သူတစ်ယောက်ဖြစ်ပေမယ့်ဟင်းဝီရန်ရဲ့ညီမအရင်ဖြစ်တဲ့သရုပ်ဆောင်ရွှေစင်ဝင်းကိုကတော့အခုဖြစ်သူရဲ့ခြေရာကိုနင်းပြီးအောင်မြင်မှုတွေရရှိဖို့ရအတွက်အခုချိန်မှသာစတင်ကြိုးစားနေခဲ့တာဖြစ်ပါတယ်။သရုပ်ဆောင်ရွှေစင်ဝင်းကိုဟာမိဘတွေရဲ့ဆန္ဒအတိုင်းကိုပိုင်စီးပွားရေးလုပ်ငန်းတွေကိုလည်းလုပ်ကိုင်နေသလိုအနုပညာလုပ်တွေကိုလည်းအခုမှသာစတင်လုပ်ကိုင်ခွင့်ရရှိခဲ့တယ်လို့လည်းသိရပါတယ်။ဒီနေ့ဒီမှာဆိုရင်တော့ရွှေစင်ဝင်းကိုကအခုဖြစ်သူဟင်းဝီရန်နဲ့အတူပါဝင်သရုပ်ဆောင်ထားတဲ့တခါမိုက်ဆိုတဲ့ဇလန်တွဲလေးကိုအားပေးဖို့အတွက်ပရိသတ်တွေကိုတောင်းဆိုလာခဲ့တာဖြစ်ပါတယ်။ရွှေစင်ဝင်းကို2023မှာပထမဆုံးပါဝင်သရုပ်ဆောင်ထားတဲ့ series လေးကိုအားပေးကြပါအောင်ရှင်ဆိုပြီးတောင်းဆိုလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းဟင်းဝီရန်ကိုချစ်ကြသလိုဟင်းဝီရန်ရဲ့ညီမလေးကိုလည်းအားပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေရှင်။အခုတစ်ခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဘဝရဲ့ဟီးရိုးအဖြစ်အမြဲတမ်းကာကွယ်ပေးခဲ့တဲ့မိခင်ကြီးအတွက်စိတ်တစင်စာမွေးနေ့လက်ဆောင်ပေးခဲ့တဲ့သရုပ်ဆောင်ဝမ်းစုခိုင်တဲ့ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပြိသက်တွေအားလုံးကချစ်ရတဲ့ဝိုင်းစုခိုင်သိန်းကတော့တရုတ်ဆောင်ကောင်းတဲ့မင်းသမီးလေးတစ်လက်သားမကတချင်းဆိုလဲတော်တဲ့အစိုးရမလေးတယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်ဆိုတော့တယောက်ဖြစ်တဲ့ဝိုင်းစုခိုင်သိန်းဟာအခုလက်ရှိမှာတော့ online live ဈေးတွေကိုရောင်းချနေလျက်ရှိပြီးအနုပညာလုပ်တွေကိုတော့အနည်းချင်းသာလုပ်ကိုင်နေတာဖြစ်ပါတယ်။ဘယ်လောက်ကိုမဆိုစေတနာပမာဏလှူဆောင်တတ်တဲ့ဝိုင်းစုဟာလက်ရှိ online live ဈေးလောကမှာလည်းနာမည်ရလာခဲ့တာဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ30ရက်နေ့ကတော့အစိုးရဝိုင်းစုခိုင်သိန်းမိမိရဲ့မွေးနေ့လေးဖြစ်ပါတယ်။ဝိုင်းစုခိုင်သိန်းကသူမမိမိရဲ့မွေးနေ့လေးအတွက်ဝိုင်းစုရဲ့ဟီးရိုးကတော့ဝိုင်းစုရဲ့မိမိပါပဲ။ Happy Birthday ပါမေကြီးဆိုပြီးမွေးနေ့ဆုတောင်းပေးခဲ့ကသူမရဲ့ချွေးနဲ့စာနဲ့စိန်ပရက်နဲ့စိန်လက်စုတကွင်းကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဝိုင်းစုခိုင်သိန်းကတော့သူမဘဝရဲ့ဟီးရိုးအဖြစ်အမြဲတမ်းကာကွယ်ပေးခဲ့တဲ့မိခင်ကြီးအတွက်အကောင်းဆုံးဆုတောင်းတွေကိုပဲဖန်တီးပေးခဲ့တာဖြစ်ပါတယ်။မိဘပေါ်မှာတည်တတ်တဲ့ဝိုင်းစုတယောက်လေဒီထက်မကအောင်မြင်ပြီးကြော်ကြားလာအောင်မှတည်ချာပါပဲရှင်။ရှိရနေပါရှိစားလည်းလိုက်နိုင်တဲ့တူတူသွားလို့ရတဲ့ကိစ္စယူတူတူမသွားဘဲနဲ့ဟိုပြဿနာတက်ခံပြီးတော့ကော့ကိုတယောက်တည်းသွားရဲဆိုတယ်ကွာ။တကယ်ချင်းနဲ့ဘလို့မှမဖြစ်နိုင်အောင်အဲဒါကြောင့်အကိုလည်းယောက်ျားလေးပဲယောက်ျားလေးစိတ်ကိုခံမှန်းလို့ရတကယ်မှန်းနေဆိုရင်ကဟိုကိုချစ်တဲ့လူနဲ့ပဲညီရတူတူပတ်လုပ်ချင်တာပေါ့ပြိသက်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့သူရဲ့ချစ်သူကိုနေတိုင်းဖုန်လာကြောင်းတဲ့ကောင်လေးတယောက်ရဲ့အတန်ဖိုင်းကို
လူသိရှင်ကြားချပြပြီးရှက်ခွဲလိုက်တဲ့တရုတ်ဆောင်မူရန်ဆိုရင်အကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်ဆောင်မူရန်ဆိုကတော့ဗီဒီယိုစကားပေါင်းများစွာကိုရိုက်ကူးခဲ့ပြီးတစ်ချိန်ကပရိသတ်တွေချေရတဲ့လူပညာရှင်မင်းသားတယောက်ဖြစ်ပါတယ်။ဒါပေမဲ့လည်းသူရဲ့နိုင်ငံရေးခံယူချက်တွေကြောင့်အခုချိန်မှာတော့ပရိသတ်တွေရဲ့လူလူချင်းကိုခံထားရတာလည်းဖြစ်ပါတယ်။ အခုနောက်ပိုင်းမှာတော့မူရန်ဆိုဟာအနုပညာလုပ်တင်နေလဲဝေးကွာခဲ့ရပြီးပရိသတ်တွေကလည်းပိုင်းကောလှထားခဲ့တာကြောင့်အနုပညာအတိုင်းဝိုင်းနဲ့လဲဝေးကွာနေခဲ့တာဖြစ်ပါတယ်။မူရန်ဆိုကအခုနောက်ပိုင်းမှာဆိုရင်တော့လူမှုကွန်ရက်ဆာမျက်နှာပေါ်မှာလဲသူနဲ့ပတ်သက်တဲ့ပုံရိပ်တွေကိုချပြလေးမရှိတော့တာတွေ့ရပါတယ်။လူမှုကွန်ရက်ကိုတုံးဆွဲမှုနည်းနေခဲ့တဲ့မူရန်ဆိုကဒီနေ့မှာတော့သူရဲ့ချစ
ဖြစ်ပါတယ်။သူကဂရုမစိုက်ဘဲပြစ်ထားမိတဲ့ချစ်သူကိုတခြားယောက်ျားတစ်ယောက်ကဖွင့်လာကြောင်းနေတဲ့ဗီဒီယိုဖိုင်ကိုလူမှုကွန်ရက်ပေါ်မှာဖြန့်ဝေခဲ့တာလည်းဖြစ်ပါတယ်။အခုခေတ်မှာတော့တမီးသားစုံတွဲနေကြတဲ့မှာအခုလိုခလောက်ဆန်တဲ့လူတွေမကြခဏပေါ်ပေါက်လာတာကြောင့်သတိထားဖို့အတွက်လည်းပြောကြားထားတာဖြစ်ပါတယ်။မူရန်စုံဖော်ပြထားတဲ့ဗီဒီယိုဖိုင်ကိုအခုလိုတဆင်ပြန်လဲဖော်ပြပေးလိုက်ပါရရှင်။ရှိရနေပါရှိစားလဲလိုက်နိုင်နဲ့တူတူသွားလို့ရတဲ့ကိစ္စယူတူတူမသွားဘဲနဲ့ဟိုပြဿနာတက်ခံပြီးတော့ကော့ကိုတယောက်တည်းသွားရဲဆိုတော့ဟိုတငယ်ချင်းနဲ့ဘလုံးမှမဖြစ်နိုင်ဘူး။အဲဒါဆိုအကိုလည်းယောက်ျားလေးပဲယောက်ျားလေးစိတ်ကိုခံမှန်းလို့ရ။တကယ်တော့မှန်းနေဆိုရင်ဟိုကိုချစ်တဲ့လူနဲ့ပဲညူရအတူတူပတ်လုပ်ချင်တာပေါ့။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတက်ဆက်ပြီးသွားမယ့်ကြောင်းရကတော့ပြိသက်တွေကဘောမရီလိုသတ်မှတ်ထားကြတယ်။အဆိုတော်ယုံလေးတရုတ်ဆောင်ခက်စီသူတို့နဲ့ပတ်သက်နေတဲ့ပုပ်ပိုးကိုပြိသက်တွေကရဆရာမရှိအောင်ဝေဖန်ခဲ့ကြတဲ့အကြောင်းကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်။ပုပ်ပိုးကတော့မိဘမဲတယောက်အဖြစ်ဘဝကိုအကျိုးစားရုံးကန်လာခဲ့ရပြီးအောင်မြင်တဲ့ဆိုတော်တယောက်ဖြစ်လာတဲ့အချိန်မှာတော့ဘဝတည်တဲ့လူငယ်ဆိုတော်တယောက်ဖြစ်တဲ့အပြင်အပေါင်းတဲ့တငယ်ချင်းတွေပေါ်မှာတွေ့တာတတ်တဲ့သူတယောက်အဖြစ်လဲပြိသက်တွေအားလုံးကသိထားပြီးသားဖြစ်ပါတယ်။အဆိုတော်ပူပူဟာလူဦးတော်လန်ရင်မှာတက်ကြွစွာပါဝင်လှူရှားခဲ့ပြီးပြည်သူတွေဘက်ကနေတသွေးတသားနဲ့ရည်တည်ခဲ့တဲ့အပြင် CDM လှူရှားမှုကိုပါအားပေးခဲ့တာကြောင့်စစ်ကောင်စီကပုံမှန်905ကကြီနဲ့တရားစွဲဆိုခဲ့ကထောင်ထဲများစွာချမှတ်ခဲ့တာလည်းဖြစ်ပါတယ်။အဆိုတော်ပူပူဟာအကျဉ်းထောင်မှလွတ်မြောက်လာပြီးတဲ့နောက်ပြည်သက်တွေအားလုံးရဲ့ကရုဏာသက်ချစ်ခင်ခံရသူတယောက်အဖြစ်အနုပညာလောကကိုပြန်လည်ချီးချလာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရေပိုင်ရက်တွေမှာတော့အဆိုတော်ယုံလေးနဲ့တရုတ်ဆောင်ခန့်စီသူတို့ကိုသူမရဲ့လူမှုကွန်ရက်စာမျက်နှာကနေကျေးဇူးတင်တဲ့ဆိုတဲ့အကြောင်းတခန်းတနာပြောကြားလာခဲ့တာကြောင့်ပြည်သက်တွေရဲ့အပြင်းအထန်ဝေဖန်မှုကိုခံခဲ့ရတာလည်းဖြစ်ပါတယ်။အဆိုတော်ပူပူဟာစကောက်စီကိုထောက်ခံအားပေးပြီးဘောမရီရဲ့လိုပြိသက်တွေကသတ်မှတ်ထားတဲ့အနုပညာရှင်တွေရဲ့နာမည်တွေနဲ့တခန်းတနာကျေးဇူးတင်စကားပြောလာခဲ့တာကြောင့်ထိုသူတွေနဲ့ပါဝင်ပတ်သက်နေတယ်လို့ဆိုကောင်ပြိသက်တွေကဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။အခုလိုဝေဖန်ခံခဲ့ရပြီးနောက်ပိုင်းမှာတော့အဆိုတော်ပူပူက၎င်း post ကိုဖျက်လိုက်ပြီးတဲ့နောက်ပြိသက်တွေကိုတောင်းပန်စကားပြောကြားလာခဲ့တာလည်းတွေ့ရပါတယ်။ပူပူကပူပူရန်ချစ်ကြတဲ့ပြည်သူတွေကိုစိတ်ပြက်အောင်လုံးပြီလို့တောင်းပန်ပါတယ်။ပူပူကပြည်သူအတွက်ပါပြည်သူမုန်းနာကိုမခံစားနိုင်ပါဘူး။မပြောရတာတွေများရတဲ့ကြားထဲမှာပူပူကြောင့်ပြည်သူတွေတစ်ချက်ကလေးစိတ်ဆင်းရဲရတာကိုတော့မလို့ချင်ပါဘူး။ပူပူစိတ်မကောင်းအောင်လုံးပြီလို့ထက်ခါထက်ခါနူးညွတ်တောင်းပန်ပါတယ်ရှင်။ထက်ခါထက်ခါတောင်းပန်ပါတယ်။ပူလည်းအရင်စိတ်မကောင်းဖြစ်နေလို့ပါပြည်သူတွေကိုပို့အရင်ချစ်ပါတယ်ဆိုပြီးသူမရဲ့ Facebook စာမျက်နှာမှာရေးသားလာခဲ့တာပဲဖြစ်ပါတယ်။